မဟုတ်ပါဘူးမမအမေလို့ဒီ promotion ဆင်ပေးလိုက်တာပါအဓိကတော့ main ကလေးတွေချစ်တာတော့ပိုအစိတ်တောက်ကင်းတာပေါ့နော်ဟိုမိမချင်းချစ်ခံရတာကကြတော့928ပို့ပြီးတော့လည်းဖြူစင်တယ်ရန်ပွင့်နေတဲ့အပြင်မှာပို့ဆိုးတယ်ပြောတယ်ရင်းနေမထားတာချစ်တယ်ဆိုတော့တူတာထင်တယ်တော့အပြင်မှာလည်းအဲ့လိုပဲတော်တော်များများအဲ့လိုပုတ်ပွင့်လင်းပဲပြောတတ်ကြတယ်ဆိုတော့လူတွေကအဲ့လိုတူတယ်ဆိုရင်ကိုက်ညီတယ်ဆိုရင်သဘောကျတယ်နော်အော်အဲ့လိုတော့မဟုတ်ပါဘူးဟို special plan ဆိုတော့မရှိပါဘူးဘဝဆိုတာအနိုင်မြင့်တတ်ကြရှိတယ်ပြောရတာရှိတယ်ငိုရတာရှိတယ်အဲ့ဒီပုံမှာမှဟိုဟန်ချက်ညီညီပေါ့နော်ဟိုဘယ်လိုခေါ်မလဲရှောင်းလန်းတက်ဖို့ပဲလိုပါတယ်ဘာကြီးဟိုဘဝမှာဘာကြီးဖြစ်ရမယ်ဆိုတာထက်ဟိုကောက်ကောက်မွန်မွန်ဖြတ်တန်းနေရပါပဲဟို life save ဘလောက်ရအောင်ရမယ် target ရှိရမယ်လို့တလောက်ဘလောက်ဘာကြီးဝင်မယ်အဲ့လိုမရှိပါဘူးကို့အပေါ်ရောက်လာတဲ့အလုပ်ကိုစေတနာထားပြီးကောင်းဆုံးပြန်လုပ်တယ်မနေ့ကဆိုတော့ life save ဆိုပြီးတော့ကိုလွတ်နေ life save တွေအကုန်လုံးကိုအဲ့ product တွေအကုန်လုံးကိုလည်းတကယ်သုံးတယ်တကယ်စားတယ်ပြီးလို့ရှိရင်ကို life plan ပြီးလို့ရှိရင်အဲ့ဒါကိုပြန်ကြည့်တယ်ဘာ error ရှိလဲဘာအားနာချက်ရှိလဲအဲ့မှာအမှားပါတယ်ဆိုလဲဟို source တောင်းမှန်မယ်ပေါ့နော်အရင်လိုအချိန်ညူနေမှာမဟုတ်မှားတာရှိရင်လည်းချက်ချင်းတောင်းမှန်မယ်လိုအပ်တာရှိရင်ချက်ချင်းပြင်မယ်ဟောအဲ့လိုပါပဲကျွန်တော်တော့အဲ့လိုမရှိဘူးအဓိကတော့ main ကလေးတွေချစ်တာတော့ပိုအစိတ်တောက်ကင်းတာပေါ့နော်ဟို main မချင်းချစ်ခံရတာကကြတော့928ပို့ပြီးတော့လည်းဖြူစင်တယ်သူတို့ကကြတော့ကိုဘယ်လိုငယ်လို့လှလို့ချောလို့အောင်မြင်လို့ချစ်တာမဟုတ်ပဲနဲ့ကိုနှလုံးသားကိုချစ်တာပေါ့နော်ဆိုတော့ဝမ်းမြောက်ရတာပေါ့အဲ့ဒါကြတော့ဟိုပို့ပြီးတော့နေကောင်းတယ်စာဝင်အိပ်ပြော်တာပေါ့အသက်ကြီးပြီကျန်တဲ့ဘဝမှာအဲ့လိုအမှန်တမ်းပြောတော့အချစ်ခံနေတာပေါ့နော်အချစ်ခံခြင်းလို့အဲ့လိုရန်ဇွတ်ကြီးမျိုးတိတ်အောင်ပြီးတော့ကွာဟိုတာရတဲ့ဘဝလေးကိုဖန်တီးနေပါတယ်တာရတဲ့မိသားစုလေးမှာနေနေပါတယ်ဆိုပြီးတော့အဲ့လိုမျိုးတိတ်အောင်ဤရဲ့အနေထားတစ်ခုကိုအဲ့လို situation ကိုမတော်ချင်တော့အများမြင်မှာအောင်မြင်နေပါတယ်ပေါ့စိတ်ချမ်းသာနေပါတယ်ဆိုတော့ဟာတက်ကိုတကယ် reality life မှာကိုခံစားနေရတာကိုကြုံတွေ့နေရတာကိုပြောပြချင်တာဘာမဟုတ်ဘူးအဲ့ဒါသူ့အချိန်နဲ့ဟိုပါဘောအဲ့ဟာသူဟိုလေးကြောင်ညာတွေမှာကွာသူ့ဘာသူဆောင်းပုတ်ကလေးတွေရှိရယ်ကွာဆောင်းပုတ်ကလေးတွေရှိရောအဲ့ဒါသူ့ဟာသူမျိုးကအရင်တုန်းလည်းအဲ့လိုဟာတာကလေးတွေစကပုတ်လေးတွေအဲဆောင်းပုတ်လေးတွေအဲ့လိုတွေ့တွေ့ပြောတဲ့အချင်းရှိရယ်ကွာပြီးတော့မျိုးကကြအဲ့လိုမိတ်ကက်ဆရာတွေနဲ့လည်းငငယ်လေးကအဲ့လိုနေခဲ့ရတဲ့ခါကျသူတို့ကဥမာကွာသူကအလိုမကျပြီဆိုဟဲ့အလိုမကျဘူမအဲ့လိုမျိုးအဲ့လိုစကားလေးတွေ့တွေ့ပြောတာရှိရယ်ကွာဆိုတော့အဲ့လိုအဲ့ဒါနဲ့ကျိုးကြောင်တိုက်ဆိုင်သွားတာကွာအဲ့လိုအမဟုတ်ပါဘူးမမအမေလို့ဒီ promotion ဆင်ပေးလိုက်တာပါဟုတ်ဘူးမိန်းကလေးတွေကယုံကြည်မှုမရှိရမဟုတ်ဘူးလူတိုင်းကမေးကြည့်လိုက်မိန်းကလေးတွေအတွင်းစိတ်ကိုမေးကြည့်လိုက်လူတိုင်းကကဘာပေါ်မှာကိုယ့်ကိုယ်ကိုအလားဆုံးလို့ထင်တဲ့သူတွေကြီးပဲဒါပေမဲ့သူတို့ကဗမာစိတ်အားညှိုးငယ်လဲဆိုတော့သူတို့ချစ်သူသူတို့တန်ငယ်ချင်းအဲ့ဒီယာထဲမှာသူတို့ကရှင်သန်တဲ့အချိန်မှာချို့ဆိုရှိအိမ်မာရင် abuse လုပ်ခံနေရတာမိဘတွေကတာတပီးဝဲရုပ်ဆိုးလိုက်တာဝါလိုက်တာတဲ့မလားသူများတွေကဘလို့လှနေတာနင်းဘလို့လို့အဲ့လိုပြီးဝက်ဖြစ်နေရလဲဆိုရင်ဘာပြောခံစားရတယ်အဓိကအဲ့မိန်းကလေးတယောက်ရဲ့စိတ်ကိုတက်နိုင်တာသူ့မိသားစုနဲ့သူ့ချစ်သူပဲသူတန်ငယ်ချင်းတွေပေါ့နော်လူတွေကအားလုံးကသူ့ဟာသူအယောင်သွေးဆုံဆုံလေးနဲ့လှနေရပို့ကောင်းပါတယ်အဲ့တော့မလှတာမဟုတ်ဘူးစိတ်တာရှင်စောဖရာဟောတယ်ကိုယ်စိတ်ကကိုယ်မတက်ပါစေနဲ့အစုံမရောက်နဲ့ကိုကိုကိုတစိမ့်စိမ့်ကြီးစိတ်ကလေးကိုကြည်အောင်ထားလိုက်စိတ်ကတော့အမြဲမကြည်နေဘွာအလားဆုံးချိန်ကစိတ်အကြည်ဆုံးချိန်ပဲရုပ်ဆိုးဆုံးချိန်ကဒေါသအရန်ထွက်တဲ့ချိန်ပဲအဲ့မျိုးဒေါသအရန်ထွက်တဲ့ချိန်မှာမှန်ကြည့်တဲ့ချိန်မှာဟောလေဘလူးပုံတွေပါရအောင်အဲ့လောက်ကြောက်စရာမကောင်းကိုကိုကဘူးကြောက်ဖို့ကောင်းတယ်တကယ်ချင်းနေရာမဆောက်ဘူးဘာလို့လဲဆိုတော့သူကမျိုးအခုကကြတော့ပရိသတ်တရားခုမှအဲ့ရဲ့အချို့အကြောင်းအရာတွေသိရပါတော့ဟုတ်တငယ်ချင်းညာကြတော့အမြဲသူတို့နဲ့ရင်ဖွင့်နေကြတိနေကြဆိုတော့သူတို့ကမဆအောင်အဲ့လိုတော့မဆအောင်ဟုတ်မှမရှာတော့ဟုတ်ကျွန်တော်မရှာလဲမရှာကျွန်တော်ဟိုကိုယ့်စီရောက်လာတာရောက်လာဖို့လဲမမျော်လင့်တော့ဟိုမျော်ရတဲ့အလုပ်တို့ရှာရတဲ့အလုပ်တို့ကဒီရွေးမှမလုပ်ချင်တော့ဘာဆိုတော့အခုဟုတ်တယ်ကျွန်မလှတာမှန်တယ်ဒါပေမဲ့ကျွန်မအသက်ကြီးတော့လဲကျွန်မလက်ခံတယ်ကျွန်မလှတာတခုတည်းနဲ့ဟိုကျွန်မအဲ့အလှကောင်မောက်နေလို့မရအောင်ကို့အသက်ကို့ရွယ်ကိုလဲကိုကပြန်သုံးသက်တတ်ဖို့လိုတယ်ကြောင်ကြလေးဟိုတော်မင်းကြည့်လိုက်လေကမာလေး20ကျော်နုနုဖက်လေးနဲ့ပဲတွေ့မှာပေါ့ဖိုင်းနဲ့ပဲလို့တွေ့မှာလေအဲ့ဒါကိုကအလှကုန်နေမောက်နေပြီးတော့ကိုကတော့ဒီချိန်မှာချစ်စစ်တေးရနိုင်သေးတယ်ကို့ကိုတစိမ့်စိမ့်ကြည့်ပြီးချစ်တဲ့လူကတော့ရှိနိုင်ဦးမှာပဲဆိုပြီးတော့အဲ့လိုတွေးနေလို့ရှင်တော့ကျမ abnormal ဖြစ်နေလို့ပဲနေမှာပေါ့အဲ့လိုတော့လည်းမဟုတ်ဘူးလေအဲ့ဒါကြီးကအတိတ်ပဲမရှိရဲ့အဖြစ်ဟိုအတိတ်ပဲမရှိရဲ့ဖြစ်ရေမဖြစ်ကျွန်မဘဝရေကျွန်မမိသားစုတော့ပဲကျွန်မမြုံနှံလိုက်ပါတော့မယ်ဆိုတာကြီးကသူများတော့တော့ဟုတ်ရင်ဟုတ်မမျိုးတော့တော့မဟုတ်ဘူးအဲ့ဒါကမျိုးကတော့အမှန်တရားလို့လက်မခံတော့ကို့အတွက်ကိုပေါ့နော်သူများကြီးကတော့သူတို့အတွက်အမှန်တရားဟုတ်ကောင်ဟုတ်လိမ့်မယ်တော်လေချိန်ပေးမယ်ကိုကိုကိုလည်းချိန်ပေးမယ်မိသားစု
အမေမေကိုလည်းချိန်ပေးမယ်ကွာညီမလေးကိုလည်းချိန်ပေးမယ်အားလုံးကသူ့ချိန်နဲ့သူ့တပိုင်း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 စီပဲကိုဘွားအတွက်ကိုလည်းကျမလှအောင်လည်းနေမယ်တေသွားတဲ့ဟာကြိုင်အသေးဖြောက်အောင်လည်းတရားကိုလည်းကျမရိတ်ခါပြေးကျမယူသွားအောင်ပါဆိုတော့တရားစကန်ဝင်တဲ့အချိန်က9ရက်တို့15ရက်တို့အချိန်မျိုးမှာအမလေးတောက်တရိယာလိုက်တာဆိုတာမရှိဘူးကိုကတော့လှုပ်ဆရာရှိရအဲ့ချိန်မှာဇောက်ချပြီးလုပ်တယ်အိမ်မရောက်လို့ရှိရင်လည်းတောက်ကိုအကောင်းဆုံးလုပ်ပေးတယ်သူ့အပိုင်းနဲ့သူပဲဘဝကြီးကိုကလေးရိုက်တာနဲ့ကလေးအတွက်ပဲအချိန်လုံးအချိန်ကုန်အဲကလေးကမိမယူကလေးမွေးသူတို့မြည်သူတို့ကလေးလိုက်ထိန်ပေးအဲ့ဒါမျိုးကျွန်မလုံးမမဟုတ်သူ့အပိုင်းနဲ့သူပဲအဓိက management ကောင်းဖို့လိုတယ်ဟိုပတ်စံပဲဖြစ်ဖြစ်အချိန်ပဲဖြစ်ဖြစ် management ကောင်းဖို့လိုတယ်စနစ်တကျသုံးတတ်ဖို့လိုတယ်ပြီးတော့ကိုယ့်ရဲ့ဟိုကိုယ့်ပိုင်းအချိန်လိုတယ်ခက်ကကြတော့ခက်ရေးစီးချောင်းပြောင်းနေပုံမှာဗမာကားရဲ့လည်းခုအစ်စ်မြင်လာသလိုပေါ့ကွာအဲ့တော့မျိုးခက်ကဆိုလို့ရှိရင်ဗမာကားရဲ့မှာတရားမိတာဖတ်တယ်ဆိုရင်နန်းနာရှိလို့လားပါလေးအောင်မနန်းခဲ့ဘူးလေအခုဆိုပါလေးလက်နဲ့နဖူးလေးလက်နဲ့လေဖြည်းဖြည်းလေးလက်နဲ့လေအဲ့လိုဖြစ်သွားပြီလေပါလေးနဖူးလေးဖြည်းဖြည်းနဲ့မှဖြစ်သွားပြီဆိုတော့ကလေးရဲ့အဲ့လိုပဲခစ်တွေပြောင်းလာတယ်ခုနှစ်တွေပြောင်းလာတယ် age တွေပြောင်းလာတဲ့အပေါ်မှာမှတို့ကရိုးလို့တို့တို့အများကြီးရှင်းပြစရာမလိုတော့တို့ကနားလဲပြီးသွားပြီဆိုမှတဲ့ဆိုမှကိုယ့်တချင်းတွေကိုယ့်တချင်းစာတရားရေးပေးတာပါပဲဆိုဖို့ရှိပါတယ်ဟောဟွာပေါ့ပေါ်လေအောင်ကျူလောင်းကော်ပီလားဆိုတာတင်းပေါ်ပါပဲမူတည်တာပါဟုတ်ဆိုပါတယ်ဆိုပါတယ်တင်းကျူလာတင်းကျူမာတော့လေဟိုဘလောညက်စွာဖခင်ကိုစင်မီပူဇော်ပြီးတော့လူကြီးသူမတွေကတော့ပြီးကုသိုလ်ကြီးလိုက်တာကောင်းပါလေလို့ကျန်တာတော့တယောက်တယောက်နဲ့ကံမတူတဲ့ခါကြတော့ဗောနော်အဖူးစာအောင်လို့တက်တက်တာလက်တွဲမယ်ဆိုရင်လေတယောက်တယောက်နဲ့ပြန်လည်နားလည်ချစ်ခင်ပြီးလက်တွဲနိုင်ပါစေလို့ကျေးဇူးပါ